بعيلوا لي زيد هم بعد لما ما بعيلوا لي يا ريت اللي بيبت عندهم يا أخويا هي دي زداري هو مع لعبة ولا اللي بيبت عندهم تقولي بقى ناجي نعم دوري بيتو بيرا دي دوا نن بابا نارا دي سير دوا بون دي بيرو بيا متوت دوا سير نيا أخويا بيبت عندي كا ما بعلو بو بيبت عندي كا يا ريت بيا مومنا يا ريت اللي بيرو دوا سوبي نالو ကဲအားလုံးပဲမင်္ဂလာပါဒီနေ့ဩဂုတ်လ26ရက်နေ့ညနေအထိနောက်ဆုံးရရှိထားတဲ့သတင်းထူးသတင်းကောင်းတွေကိုတင်ဆက်ပေးပါမယ်ဆိုတော့ပထမဆုံးတင်ဆက်ပေးချင်တာကတော့မန္တလေးမှာမင်းအောင်လှိုင်ရောက်နေတဲ့ချိန်မှာကျွန်တော်တော်လန်ရေးတပ်ဖွဲ့တွေကမန္တလေးတန်းကတပိတ်ကျင်းမြို့ကိုသိမ့်ပတ်ရရှိထားပါတယ်သိမ့်ပတ်ရရှိတဲ့ထဲမှာဖမ်းမိထားတဲ့ဒုတိယဘူမူကြီးစူမင်းသူကလည်းစင်ကူတပိတ်ကျင်းမို့ကိုမြို့နေတောင်းခုဤခရံစီမံအုပ်ချုပ်ရေးအဖွဲ့ဝင်ဖြစ်တယ်ဟု UNG ကထုတ်ပြန်လိုက်ပါတယ်ဆိုတော့အဲ့မှာမြို့နေတောင်းခုကိုခရံစီမံအုပ်ချုပ်ရေးမှုအဖွဲ့ဝင်ကိုဖမ်းမိထားတယ်ဆိုတော့ဒီနေ့အောင်ပွဲကတော်နေနေတော့မဟုတ်ဘူးမြို့အွန်လိုင်းကလည်းမန္တလေးတန်းရောက်ကျွန်တော်တို့ကလည်းမန္တလေးတန်းမှာရှိတဲ့တပိတ်ကျင်းမြို့ကိုသိမ့်ပတ်ဆိုတော့အရန်ကိုကောင်းတဲ့တိုင်းဖြစ်ပါတယ်အဲ့မှာအရင်တော့ကတော့စစ်တပ်တွေကအကြီးအကဲတွေကိုအရင်ဦးဆုံးကြည့်ပြီးမှဒါမှမဟုတ်ရင်အကြီးအကဲတွေကအရင်ဦးဆုံးထွက်ပြေးတာမျိုးရှိတယ်ဆိုတော့အဲ့မှာအကြီးအကဲတွေကိုပြန်ပြီးတော့ဖမ်းမိတယ်ဆိုတော့နေတော့အောင်ပွဲတော့မဟုတ်ဘူးဆိုတော့ဒီဟာကိုပြန်ပြီးတော့ပြောပြရချင်တာဖြစ်ပါတယ်မြောင်းလန်မန္တလေးတန်းရောက်ကျွန်တော်တို့မန္တလေးတန်းကတပိတ်ကြီးမြို့ကိုတင်ပြဒါပဲနောက်ကောင်းလာတဲ့တရင်နောက်တစ်ခုကတော့မန္တလေးတန်းတပိတ်ကြီးမြို့နေတွင်ဘူမူချုစူးကြော်ထက်ဦးစီးတော်အင်အား400ခန့်ရှိတဲ့စစ်တပ်ဤကွန်း900တပ်စခန်းကိုတင်ပတ်ရရှိမှုမှာလက်နက်ခီးယမ်းများနဲ့စစ်တုံးပန်းများပါဖမ်းဆီးရရှိကြောင်းပြည်သူ့ကကိုရေးတက်မတော်မန္တလေးပြည်တဲ့ဟိုကတရင်ထုတ်ပြန်လာပါတယ်ဆိုတော့ဒီထဲမှာဆိုလို့ရှိရင်မိုးကုန်းနဲ့စင်ကူလမ်းပန်းတွင်စစ်တပ်ဂင်းစင်တဲ့နေမဖြစ်သွားပြီလို့လည်းသိရှိရပါတယ်ဆိုတော့စစ်တပ်စခန်းတစ်ခုမှမရှိတော့ဘူးလို့လည်းသိရှိရပါတယ်ဆိုတော့ဒီဟာကအရန်ကိုကောင်းတဲ့တရင်တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့စကန်တန်းကဟောင်မလေးမြို့နေတက်ပွေးတွင်စစ်သား15ဦးတေဆောင်ပြီး PDF ကိုရေးဖို့တောင်းဦးကြဆောင်တော့လို့သိရှိရပြီးတော့စစ်တပ်လက်အောက်ခံရန်နေ SNA တက်ဖို့ဝ9ဦးအရှင်ဖန်စီရရှိလို့သိရှိရပါတယ်ဆိုတော့လက်နေခင်းရတွေနဲ့ဖန်စီရရှိတဲ့လူတွေကိုဘေးနားမှာပုံနဲ့တကွာချပေးထားပါတယ်ဆိုတော့နောက်တစ်ခုကတော့ရန်ပီနေတောင်ပန်းပင်လုံးမြို့နေစောင်းပြောင်းကျေးရွာတက်စခန်းတွင်စစ်မှုထံတင်တန်းစင်တက်တာတိကစစ်ကောင်စီတက်မှာဒုတက်ချက်ကိုပြတ်တက်လိုက်ကြောင်းတက်တရင်ရင်းမြင့်ကရန်ကုန်ခေတ်တိတင်ဌာနကိုပြောဆိုပါတယ်ဆိုတော့ဒီဟာကအရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်အချင်းချင်းတော့ပြစ်ခတ်နေကြပါပြီဆိုတော့နောက်တစ်ခုကတော့ပကိုးတန်းအုပ်ဖို့မြို့ပေါ်နဲ့ကျေးရွာမြတ်တွင်စစ်တက်ကစက်ဖက်ပါတီဝင်များပါမကြံစစ်မှုထမ်းရန်လက်လံဖမ်းဆီးနေရပြီးသူများရရလက်နဲ့များပြန်ခုခံထွက်ပြေးနေရတယ်လို့သိရှိရပြီးတော့ပြီးသူ20ဦးထက်မနည်းကိုဖမ်းဆီးခံရတယ်လို့သိရှိရပါတယ်ဆိုတရုတ်မြန်မာနေဆက်တွင်တရုတ်စစ်တက်ကဝေဟင်နဲ့မြေပြင်စည်ရဲကင်းလက်မှုများလော့ဆောင်နေကြောင်းတရုတ်စစ်တက်ကတရုတ်ဝန်ကြေညာလိုက်ပါတဲ့ဆိုတော့ဒီဟာကဘာလို့လဲဆိုလို့ရှိရင်မြန်မာနိုင်ငံဖက်ချမ်းချမ်းပြည်နယ်အတွင်းစည်ရဲတင်းမာမှုများတူပေါ်လာမှုကြောင့်လောင်ချုံရေးစိုးရင်မှုများများပြားလာခြင်းတရုတ်နိုင်ငံကမြန်မာနေဆက်အနေမတီမငင်ဖြစ်နေသောအချင်းအနေကတရုတ်နိုင်ငံ၏နေဆက်လောင်ချုံရေးအတွေ့အဓိကစင်ခုံမှုတရက်ဖြစ်ကြောင်းတရုတ်စစ်တပ်ကထုတ်ပြန်ပြောဆိုကြောင်းသိရှိရပါတယ်ဆိုတော့ဒီဟာကဘလူတွေဖြစ်လာမလဲတော့မသိဘူးဓာတ်ပုံနဲ့ဗီဒီယိုဖိုင်နဲ့တကွာထွက်လာပါတယ်ကျွန်တော်နဲ့တူပြင်ပြီးတော့ကြည့်ရမှာဖြစ်ပါတယ်ဆိုတော့ဟိုအရင်ကလည်းစစ်အာတရုတ်အဲ့ဒီလောက်ကမြော့မသိခင်တော့ကတရုတ်စစ်တပ်ကကင်းလက်မှုတွေမျိုးမျိုးလော့နေတာဆိုတော့ခုကပြင်ပြီးတော့လော့လာပြီဆိုတော့ဘာတွေဖြောက်မှမိုးစေးလားဘာလားမသိဘူးเนาะဆိုတော့ကျွန်တော်ကတော့ခမိုင်းပြီးပြောတာပါเนาะဆိုတော့ဒီဟာကတော့မပြောတတ်သေးဘူးစစ်ကောင်စီကထိုးစစ်စင်မလော့လာဒါမှမဟုတ်ရင်ကျွန်တော်တို့တော်လိုင်းရေးတဖွဲ့တွေကအဲ့ဒီမှာနေဆက်ကမြို့တစ်ခုကိုပြင်ပြီးတော့ဆိုးမလော့လာတော့မသိဘူးဆိုတော့ဒီဟာကကျွန်တော်ရမ်းပြီးမှပြောကြည့်တာဖြစ်ပါတယ်ဆိုတော့နောက်မှာအဲ့ဒီသူတို့ရင်အားပြတ်တဲ့ဗီဒီယိုဖန်ကိုလည်းကျွန်တော်နဲ့အတူကြည့်ကြည့်ရအောင်เนาะလူတွေပြတ်နေကြလဲကဲဒီမှာဝါဝါဝါအချက်ကကားလို့လာနေကြပါလေခဏမျိုးခဏမှာကားလာတယ်တို့ရေသွားတယ်လို့ဟာလေစီယာအာမိုက်ဒီကွာဟူးဟူးဟမ်မခါဒေရောခါဒေရောဘာလဲအမဆိုတော့အဲ့မှာအများကြီးတော့မပြောတော့ဘူးဒီဟာကကျွန်တော်မြန်မာနေဆက်မှာအဲ့လိုကင်းလက်နေပါတယ်ဆိုတာကိုပြင်ပြီးတော့ပြောပြချင်တာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ပြည်သူစစ်ကောင်းဆောင်တရုတ်ကငွေစစ်ကူ1000တန်း5000တန်း1000တန်းကိုမစ်တူကူခံပြီးတော့သူ့ရဲ့တဆက်နဲ့သူ့ရဲ့ဂျာဘာလဲယာထူး
သူရဲ့နာမည်နဲ့တစ်စက်တုံးရိုက်ပြီးမှသူတို့ရဲ့ယွာမှာတုံးခန်းနေလို့မစ်တူကိုကူးပြီးမှတုံးခန်းနေလို့အဲ့ဒါဝဒီကတင်ဆက်တဲ့ဟာကိုကျွန်တော်နဲ့တူနားထောင်ကြည့်အောင်လူတွေဖြစ်နေကြပြီလေကျွန်တော်မြန်မာနိုင်ငံကဘီသူစခေါင်းဆောင်တွေအုတ်ချို့တဲ့နေရာနော်နားထောင်ကြည့်အောင်ဝတိုင်းဒေတာကြီးပခုတ်ခုခရိုင်မြန်မာမျိုးနဲ့ကန်နီကြီးပါမှာပြူခေါင်းဆောင်ကျော်စန်းဝင်းဆိုသူကဝေဆက်ကူတွေကိုမိတူပွားပြီးရွာထဲမှာပြန်လဲအသုံးပြုနေရဲ့လို့ကဲကြောနော်ကျော်စန်းဝမ်းနဲ့နော်သူယူကိုဒေချာလေးမမင်းအမျိုးနဲ့ဒေတာကောက်ွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ရွာကန်တွေကအေအာဘရီကိုအတီးပြူပါတယ်။သူ့နာမည်လေးနဲ့အစပိုင်းကနေစတင်ပြီးဒီအစီအစဉ်ကိုလှုပ်ဆောင်ခဲ့တာပါ။ရွာသားတွေကင်ဆောင်ထားတဲ့ပတ်စံတွေဟာဟောင်းနှံနေပြီဆိုတဲ့အကြောင်းပြချက်နဲ့ပတ်စံတွေကိုပြူကောင်းဆောင်ကတင်းယူထားလိုက်ပြီးအဲ့ဒီပတ်စံတွေစား1000ကျပ်9000ကျပ်နဲ့1000ကျပ်တန်တွေကိုမိတူထုတ်ပြီးပြန်လဲပေးလိုက်တာဖြစ်ပါတယ်။အဲ့ဒီပတ်စံတူရဲ့နောက်ကျောဆက်ကူဖြောင်းပေါ်မှာကျော်စန်းဝင်းကသူ့ရဲ့နာမည်ရာထူးနဲ့မျိုးလိပ်စာကိုတစ်စိတ်တုံးထူထားပြီးရှေ့မျက်နှာချင်းသိပ်ပုံပေါ်မှာတော့သူ့လက်မှတ်ရေးထိုးထားတဲ့ပတ်စံတူဓာတ်ပုံကိုလည်းအေယာဝရီကရရှိထားပါတယ်။ကဲနော်အချက်လက်တွေနဲ့အချက်လက်တွေတော့ကျုံနော်ကျွန်တော်မြန်မာနိုင်ငံမှာပြည်သူစစ်တွေအုတ်ချွတ်နေရမှာဘလူတွေဖြစ်နေပြီလေနော်ပုဂ္ဂရုံရဲ့တစ်စိတ်တွေပါလာတော့မယ်နော်တော့ကြိုက်နော်ပြည်သူစစ်ကောင်းဆောင်နာမည်တစ်စက်နဲ့ရာထူးနဲ့လာရတဲ့နော်သူကအဲ့ဒီပတ်စံကိုသူ့တစ်စိတ်တုံးဒီချင်းတိပေါ်မှာရပ်ကြည့်တယ်သူ့လက်မှတ်ထိုးထားတယ်အဲ့ဒါပါရင်သူကဒီရွာထဲရင်တုံးလို့ရတော့ပေါ့ဒီမပါရင်သူ့တစ်စိတ်တုံးမပါဒီလက်မှတ်မပါရင်ဒီရွာထဲရင်လည်းဒီပတ်စံတုံးမရဘူးခင်ဗျာဒီကဒီစစ်သားတွေဥပမာလက်ကထုတ်တာလဲဒီပတ်စံမထုတ်ဘူးတော်လေးကအနာကြီးနော်အတူတူပဲထုတ်ပေးတယ်ဒီသူကနည်းနည်းလာလာနားလာတည်းရှိတယ်သူကအပေါင်းသိပြီးတော့ပြားမထွက်တော့ဘူးဖြစ်နေတာခင်ဗျာဒီပတ်စံကြီးကနွမ်းပါလို့ပေါ့ဒီပတ်စံကရွာတဲ့ဘေးကမောမဲနဲ့ရွာတဲ့တင်လဲပြီးတော့သူကထုတ်ပြင်းလာလို့ဒါအပြင်ရွာကန်နေစီပုံဆွေမျိုးနှိစက်သူတွေကကေပင်းနဲ့ဝက်တွေကိုအသုံးပြုပြီးငွေလွှဲပေမဲ့ရွာမှာရှိတဲ့ငွေလဲအေဂျင့်ဟာကျော်စန်းဝင်းရဲ့သားဖြစ်နေတဲ့အတွက်ငွေသားစစ်တွေကိုထုတ်မပေးဘဲမိထူဆွဲထားတဲ့စက်ကူအတုတွေကိုသာထုတ်ပေးတယ်လို့ရွာသားတွေကပြောပါတယ်ကဲချီယောသူငွေတွေရွာထဲမှာတော့လို့မတုံးခြင်းလဲတုံးရတာပေါ့သူကမတုံးဘူးရင်ဘာတဘောတော့ဆိုပြီးကျွန်တော်တို့ဒီမှာနောက်ရကြောက်လို့ကျွန်တော်တို့အနေနဲ့ပြင်လိုက်ပြီးတော့တုံးရတယ်ဒီရွာထဲနည်းပတ်ထားနေသည်နာရာကြီးရင်လည်းသူ့ပြည်ကိုတွားနေလို့ချင်းဒီမူအတူပဲထုတ်ပြီးတယ်ခင်ဗျာသူတို့သားအဖအကိုင်းလဲခင်ဗျာသူသားလေးတက်နေတယ်လို့ဒီကအဲ့ဒီကောင်လေးကအဲ့ဒီမမကြီးကိုအများအားနဲ့သူ့ကိုယ်တလုံးနဲ့လုပ်နေတယ်ခင်ဗျာဟုတ်တယ်ခင်ဗျာအဲ့ဒီငွေတူတွေပဲသူတို့ကအဲ့ဒီပတ်ထောင်ကိုထုတ်ပြီးတယ်ခင်ဗျာဒီကလေးတစ်နှစ်လောက်ကလေးကပြည်ပြည်ပြည်ရတယ်ကျော်ဒီခန္ဓာကြီးဆိုလို့ရှိရင်ဒါ6500 9500အဲ့နာမှာသာမန်ဖြစ်တဲ့သဘောတရားကိုအဲ့ဒီ9500လောက်6000လောက်အလုပ်ပြရတယ်ခင်ဗျာဝယ်ထားတဲ့ဆန်ကတော့အပိတ်ကြတော့အဲ့ဒီ1000 2000တပြီကို1000အဲ့လို4000ထိရောက်လာပေါ့ကျွန်တော်တို့ဒီသူတို့ရောင်းတဲ့ဆန်ဆန်ဒီ1000လာတော့သူတို့ဈေးကနေတော့တော့ဘူးကျွန်တော်တို့ဒီဆန်ဒိတ်ဆန်နဲ့ဒါပေမဲ့လည်းတော့လည်းတော့တော့အလုပ်ရပြီးသားတယ်ရွာတွေကအခြေအနေတွေကိုရွာပြင်သတင်းမထွက်စီရန်အတွက်ရွာသားတွေရဲ့လက်ကင်ဖုံအပုံတင်တယ်တန်ကောင်ရှင်တွေကိုအကြောင်းပြချက်မရှိတင်းယူထားခဲ့တယ်လို့ရွာပြင်ထွက်ခွင့်ကိုလည်းပိတ်ပင်ထားတယ်လို့ရွာကန်တွေကပြောပါတယ်ဘီသူစီရောမှာတော်လေးကိုဖြစ်နေတာအရင်ကရွာထဲမှာအုံဆုံဆိုင်ရှိပေမဲ့မိတ်ထူထူထူထားတဲ့ငွေတူတွေနဲ့အယောင်းွယ်ဆောက်လုပ်ခိုင်းတဲ့အချိန်ကစပြီးဆိုင်တွေလည်းပိတ်သွားလို့ရွာပြင်ထွက်အလုံးလုံးကန်ခွင့်မရတော့တာကြောင့်ဝင်းဝင်းမရှိတဲ့ရွာသားတွေဟာတစ်ဦးတစ်ဖူးတွေကိုရှာဖွေစားတောင်းနေရတယ်လို့ထမင်းချက်ကိုဆံမလောက်လို့ဆံပြုတ်ွယ်လာနေချီတောင်းနေရတယ်လို့ဆိုကြပါတယ်ကဲဒါကအမှန်တကယ်ဘီသူစစ်တွေဂျွာမှာအဲ့လိုဖြစ်နေတယ်ဆိုတာပိုမှာဘီသူစစ်တွေကိုတန်ကအော်နေကြတာကျွန်တော်တို့အဆန်ငတ်လို့တည်တော့မယ်ဆံပြုတ်ပဲတော့နေရပါတယ်သူတို့ချုပ်ကလေးတွေအာဟာရတွေပြည့်ပြီးတော့တည်နေတဲ့လူတွေရှိနေပါပြီဆိုပြီးမှပိန်ကောင်းပဲအော်နေကြတဲ့ဘီသူစစ်တွေအများပြားရှိပါတယ်ဒါကအမှန်တကယ်နော်ဆိုတော့အမှတီဦးဝဲဦးတွေခုတ်ပြီးမှထော်မိမကြောင်းအာစားနေကြတဲ့ဆံပြုတ်စားနေရတဲ့အချိန်မျိုးဖြစ်နေပါပြီဆိုတော့ဒီဟာကိုအာစစ်တပ်ကိုထုတ်ခံနေကြတယ်ယူတော်တော်မှအဲ့လိုထိယူတဲ့လူတွေရှိသေးတယ်နော်အဲ့ဒီလိုကန်နီရွာမှာရိတ်ခါပြတ်တောက်ပြီးဆံပြုတ်ပဲစားနေရတဲ့ဆိုတဲ့အကြောင်းကို2024ခုနှစ်ဖေဖော်ဝါရီလအတွင်းကကန်နီပြူတက်ကနေလက်နက်နဲ့ထွက်ပြေးလာတဲ့ရဲတပ်သားတဦးကလည်းနိုင်မျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေးစီမှဝန်ခံပြောဆိုထားပါသေးတယ်
ကိုယ်တော်တိုင်းနဲ့တစ်ခိုင်မှမရှိဘူးဒီဒေသနဲ့ပတ်တယ်လို့တစ်ခိုင်မှမရှိတော့ဘူးညနေဒီတော့ဒီနာနေလေးဝဲလို့ချလို့ချင်ဒီဘက်ဆန်ကြတော့မရောက်ကြတော့ဘူးအဲ့လိုကတော့ကျွန်တော်လူလူတွေဟိုတော့ဘယ်လိုမှဘေးကိုထွက်လို့မရဘူးလုံးလုံးလုံးလည်းမရဘူးဒီတယောက်တော့ထွက်သွားရင်တော့ဘောက်ကဆဲရလောက်ပြစ်ထားတယ်အဲ့ဒါဒီဘူးပြီးတော့လုံးလုံးလုံးမရဒီဒီရွှေချလို့မရငါ့ကြလို့ ဒီလက်ပြလက်ကိုများလည်းလက်ပုံမှာခံရကြတာကနလာဝဲလောက်ရှိသွားပြီဆိုတော့ဘာမှမတအဘူးဒီတိမှုတိဖို့နဲ့ဟိုထအူတို့ပေါက်စားတယ်တန်းတဲ့ကြောင်းရှာတယ်ကြောင်းရှာရွတ်အရွယ်ပြည်စုံပြည်ပြည်အဲ့လိုအားရချပေးစားနေတာတလာဝဲလုံးလာလို့ရှိပြီဗျအင်းအနီရောမှာအုပ်စိုးနေတဲ့ပြူစောတိခေါင်းဆောင်ကျော်စန်းဝင်းဆိုတဲ့သူဟာပြည်အောင်စုကြောက်ခိုင်ရဲ့ဖွံ့ဖြိုးရေးပါတီဝင်တို့ဖြစ်ပြီး အရှင်ကလေးကရွာအုပ်ချုပ်ရေးမှုရလူရဖို့အကြိမ်ကြိမ်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့သူတို့ဖြစ်တယ်လို့လဲရွာကန်ဒီကပြောပါတယ်။ပြူကောင်းဆောင်ဖြစ်တကိုးထွာလာကလေးကရွာရဲ့အုပ်ချုပ်ရေးမှုကိုဖြုတ်ချပြီးရွာကိုအဆက်ဆက်အရာရာချဲလဲဆိုးမှုလာခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။ဒီနေ့တော့ဒီဘုရားမပြောရတဲ့အဆင့်ချောင်းရှိပါတယ်ခင်ဗျ။သူ့ဘုရားမပြောင်းပြောပြောလို့မရဘူး။ပြန်ပြောလဲအပြောမခံဘူး။သူပြောတဲ့စကားပဲအင်းလိုက်လို့ပဲရတယ်။ပြန်နာဘူးထားလာပြောလို့မရဘူး။မကြည့်နိုင်ဘူး။ဒီနေ့ကဘာဖြစ်ကုန်ပြီကျွန်တော်တို့ရိုက်တာမျိုးလို့ရိုက်တာပေါ့ရိုက်တာနဲ့တာဒီထောင်းနဲ့ကနာရီဒီချုပ်လူတွေတွားတွေပါနေတွားလာလို့ဖြတ်သွားလာလို့လူတွေလက်ရှိတာပေါ့။ ดูเดี๋ยวเราแล้วมาคันแล้วไอ้หลูนี่หลุดเลยดีดูค้านน่ะโหตู้ไม่ต้องเนี่ยแล้วสิจะต้องน่ะแล้วสิตู้อาจารย์ပြောเห็นแล้วไอ้หลูนี่ไอ้คนน่ะชื่อเลยครับแกเจ๊สรุปยาก็กนิยัวก็กนิจี้ก็ผิดเนี่ยแหละเนาะสรุปปิตุสิฤเนี่ยยอฤเทศมาอสางับมณีบาได้สมมุติว่าเปลืองเนี่ยแหละไม่อาจารย์ชื่อเนี่ยเว้ยสรุปไอ้เทศมาถั่วฉินเนี่ยหลูนี่ต่อมาไม่ถั่วค้านดอกอูเลยเนาะถั่วเป็นสรุปสิอ่าอ묘묘 နေကွက်တာတော့ဘာညာရှိတယ်လို့ပြောတာဗောနော်သူကိုတန်ခန်းစားနေတဲ့ပြည်သူတယောက်ကဗောနော်ဆိုတော့ဘိုးမတော်ရက်ကွက်ဖက်မှာတော်တော်လေးအော်နေကြပါတယ်ပြည်သူစစ်တွေစာငတ်ပြီးမှစားစရာမရှိတော့ဘူးဝတ်စရာမရှိတော့ဘူးတေကောင်တော့ပါပြီဆိုပြီးမှအော်နေကြတယ်လို့အမှန်တကယ်ဖြစ်နေပါပြီဆိုတော့ဒီကတော့ကိုရှင်လေးကိုရှင်လေးပြောတဲ့ဟာကိုကျွန်တော်တော်လိုင်းရေးတက်ဖွဲ့တော်လိုင်းရေးသမားတွေအတွက်လိုအပ်တယ်ကျ
ေမဲ့တရုတ် policy ကရွေးကောက်ပွဲနဲ့ဖြစ်မဲ့အစိုးရကိုလိုချင်နေဆိုတော့မင်းအောင်လှိုင်ကကလပန်စထိုးတာမင်းပဲဗျာခင်ဗျာရှမ်းမြောက်မှာဘယ်လိုလုပ်မှာကချင်မှာဘယ်လိုလုပ်မှာကယားမှာဘယ်လိုလုပ်မှာကရင်မှာဘယ်လိုလုပ်မှာမွန်ပြည်နယ်အောက်ပိုင်းမှာဘယ်လိုလုပ်မှာတနင်္သာရီအောက်ပိုင်းမှာဘယ်လိုလုပ်မှာချင်းမှာဘယ်လိုလုပ်မှာစကိုင်းမှာခင်ဗျာဘယ်လိုလုပ်မှာမကွေးတိုင်းအထက်ပိုင်းမှာဘယ်လိုလုပ်မှာရခိုင်မှာဘယ်လိုလုပ်မှာလူရှင်းရှင်းလေးတကူတမင်းဆူခံရမှာမင်းအောင်လိုင်မင်းအောင်လိုင်က2008မှာ25ရာခိုင်နှုန်းရှိနေတဲ့အတွက်သူနဲ့ပတ်သက်တဲ့အတိုင်းဝန်လေးနဲ့ပေါင်းပြီးသူကသံမရဖြစ်ကျင်တယ်။ခင်ကြီးကဒုသံမရဖြစ်ကျင်တယ်။ဘာလို့ဗျာ။ခမခင်ကြီးရောမင်းအောင်လှိုင်ရောကျွန်တော်နဲ့တွေ့မယ်။ပွဲတပွဲခမတို့တွေ့လိုက်။ကျွန်တော်ကင်မရာတောင်နဲ့တောင်လောက်ရှိစောက်ခွက်ကိုနေစောက်ရိုးတွေကျိုးအောင်ရိုက်ခွဲပလိုက်။အေးလုံးဆန်းပါ။မဟုတ်ကြောင့်ကဘာလေကောင်ကြီးမှာတည်င်းတော့တယောက်ကဒီလိုလူလိန်အောက်တန်းစားတွေရဲ့စောက်ခွက်ကိုကြေဖွက်အောင်ရိုက်ခဲ့တဲ့သမိုင်းကိုကျွန်တော်ထင်ပြမယ်ဟုတ်မလားဒါကျွန်တော်ပြောပြတာเนาะຫນွေဥတော်လှန်ရေးရဲ့ balance ကမန္တလေးပဲဟုတ်မလားမန္တလေးကိုຫນွေອູ້ຕໍ່ຫຼັ້ນຍີ້ສູ່ແດ່ຫາດີອໍນີ້ດາມາຢາຢູ່ໄນບູສູ່ຍິນອານາຊິນສະເນດແນ່ອານາຊິນ
我用标杯茶的独立的不完的没有变多的。嗯，那没得劲哦。把别人来对了。门的来路标呢，门的来单一的窟窿耶。展开也要实在要耶。那超呢趁那窟呢闹白个恩阿祖个爱里嘛。嗯。门的来单一嘛。大呗闹得看你闹都会给啥标呢嗯。你一闹吃的破破来啊顾破他的答案路啊他看得到路 MNDA 路他给钱给钱给压钱嗯摸这个没贵啊查到不够带够多来你的读的爸妈嗯好比呢比如钱好比呢比的卡加入一要我的战斗人也在马里呢他跟我包米配嘛他们都要他们阿美利干啊他哭了是在阿姐去做的哎呦配给他嗯他来骂他哦 Confederation 不就出面来标的八年出了Confederation 说了过年过要带住来比较嘛过生年过欧洲的而且 American 的 first time 他们还要再打标 No Confederation 说过年过要带住来的打比没查路的没压低的关结果过年三年说不帮创业的非得一边路秀嘛路人才的过免得求对比是卡标开你的出来而且是我的电波报告可免得弄你家就那标比比的大雁大的站在起比最大个比嗯先跟我妙计冲干你的门的来妙计都站你的现在大雁大地大的嘛是路啦看你都得到嘛好歹中你都不会的我们没有来啊都来来的路呢他真的标嘛看你都得了嗯一一下随便背吧你都往前呢嗯把刀来的了西瓜一种的好歹中到哪里哦娘的宝贝娘的好比啦过也看你嘛顶白也是没有钱呢都没事嘛没得压压有地操他的欧洲里变到你了嗯路就嘛路担保压着路内部啊谁担你带笔记的朋友都在乎的带开的片杀到哪里告你眼睛开的告啊路就嘛这种可能有吃的好的眼巴机呢吃的这种龙啊提供你转没人接来的好比啦飘来的安牛鸡啊高牛来飘来的这种飘来的没得了天比嘛不嘛能干一啊哪个这个苦看见你抓路呀嗯大呗没得了没下人是啊那些是啊那些啊你天一路路啊要我有你方标他的高的呢可妙路可咋看呀没大姑些标的对呀呀该弄慢呀没啊被叫 analyze 路比标的阿龙接触点呢干的话吧大力抓吧买走卡吧对是咯第二个咯啊姑些那个真的咯啊多人些得不了便宜了标标了我那时候都标了了嘞养狗买嘛养狗光嘛是咯过曼德勒嘛，是不是？苗那个在做那个骨干部老尼吧嘞，进乌兰嘛嘞，只要那都做骨干部个，不老提老尼嘞，是不是？啊，进都啦，懂吗？都罗奶奶都来家话嘞，那是罗，就罗，比如天嘛嘞，就罗米尼家出来嘞，我那是罗，一路苗做那个平时尼家话嘞，曼德勒苗个骨干部对，做那个平时尼家话嘞，或者那个嘞苗兰古登啊，今年不喏，苗兰古登个嘞，曼德勒古多尼吧嘞，阿里
တောင်ငူကနဲ့တောင်ငူကနဲ့ပြန်ပြီးမှာလေပြီးတော့ဘာမှပြန်မင်းနဲ့မန္တလေးကိုသွားနေလို့ကြာတိကြပါဆိုတော့အဲ့ဒီသူကြောတဲ့အချိန်မှာတပည့်ကြီးမြို့ကိုလေကျွန်တော်တို့တော်လိုင်းတက်ဖို့တင်းပိုက်ရရှိပြီဆိုတော့တော်တော်လေးကိုအင်မက်ဆူရဲ့မဲလော့ပြီးထင်ပါတယ်ဆိုတော့သူကဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေရန်ကြည့်ရှုအားပေးန
တွန်ဒီယာကအာတရင်ထိုးနေပြင်ပြီးတော့ပြောပြချင်တာဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲငါတော့ဗီဒီယိုမှာတရင်ထိုးတရင်ကောင်းတယ်နဲ့ပြင်ပြီးတော့လာခဲ့ရမယ်အားလုံးကို